သနာတော်နှင်း2562ခုနှစ်ကောဇာတက္ကတိ1380ပြည့်နှစ်နတ်တော်လာဇံ၈ရက်စနေနေ့ရှမ်းပြည်အစီပိုင်းတာချီလေးမြို့မောကဝိပဿနာတရားစင်တဲ့လုပ်ငန်းစဉ်ပြန်ပွားဤအပွဲအပေါ်ခွဲအမှတ်348ဓမ္မရိပ်သာတွင်စစ်ဆဲစစ်ကြိမ်မြောက်အတိတ်တံနိဗ္ဗာန်ဝင်လံဆယ်ရက်တရားစခန်းဝဲကြီး6ရက်မြောက်သောနန္ဒပိုင်အချိန်ခါ၌မြတ်စွာဘုရားရှင်ကိုရောမြတ်ကြီးအလိုတော်ကြားကြည်သူတော်ရှင်အကမာပန္တိတမဟုတ်ဆရာတော်ဘုရားကြီးဥပါနိတယအတိုင်းခန္ဓာဉာဏ်ရောက်ဒိဋ္ဌိပြုပရိစ္ဆသမုပ္ပါဒသစ္စာဆိုင်တဲ့ဒီနေ့တရားများဟူစဉ်ဉာဏ်မိသည်များကျေးဇူးပြုပေးပါမည်ထို့သောဒီနေ့တရားများကိုကျေးဇူးမပြုခင်မှာဓမ္မိတ္တရဓမ္မသာမိဓမ္မရာဇာဖြစ်တော်မူသောသုံးလောကထို့တွင်ဘုရားရှင်ကိုယ်တော်မြတ်ကြီးကိုယောသေကာရဝဗနာမအနေဖြင့်နမောတ္တပါဠိနမောတ္တအနတုဖြင့်ရှိကိုကြပါအောင်သို့သူတော်ကောင်းတို့နမောသီစေအတိတံတရာ
သာနာဂတရားနာ၍ဉာဏ်ကခန္ဓာလက်နိုင်ပါပြီ။ဒီကနေ့မြတ်စွာဘုရားရှင်ကိုရောမြတ်ကြီးအလိုတော်ကြကြည်တော်ရှင်အဂမပန္တိတမဟုတ်ဆရာတော်ဘုရားကြီးဥပါနိတရားအတိုင်းခန္ဓာဉာဏ်ရောက်ဒိဋ္ဌိပြုပရိစ္ဆတ်သမုပ္ပတ်သစ္စာစိတ်တရားတော်များကိုကျေစုပြုကြပါဆိုတော့ကျေးဇူးတော်ရှင်အဂမပန္တိတမဟုတ်ဆရာတော်ဘုရားကြီးကအရှုခံတရားတွေလည်းပဲရှင်းအောင်ကျေးဇူးပြုတယ်အရှုဉာဏ်တရားတွေလည်းပဲရှင်းအောင်ကျေးဇူးပြုခဲ့တယ်ဒီတော့အရှုခံတရားတွေကတခြားတရားတွေလားခန္ဓာ၅ပါးအာယတနာတရားတွေလားမနေ့တော့ပါဦးရှင်ခြားပြီးတော့ပြခဲ့တယ်နော်ခန္ဓာ၅ပါးပါပါလေအေးအဲ့ဒီခန္ဓာ၅ပါးကိုတော့ခန္ဓာလို့ခေါ်တာပေါ့ဟုတ်လားဘာလို့ခေါ်တာပါလေခန္ဓာအာယတနာပါပါလေခန္ဓာအာယတနာဓာတ်ခန္ဓာအာယတနာဓာတ်သစ္စာလို့ရှင်းပြခဲ့ဘူးလားပြခဲ့လားဟုတ်ပြီခန္ဓာအာယတနာဓာတ်သစ္စာဆိုတဲ့တရားတွေကတခြားတရားတွေလားအရှုခံတရားတွေလားအဲ့ဒီခန္ဓာယတနာဓာတ်သစ္စာဆိုတဲ့တရားတွေပေါ်မှာငါပဲသူပဲယောက်ျားပဲမိန်းမပဲလို့အထင်မှားခဲ့တဲ့အတွက်ကြောင့်ဦးဇင်းတို့တို့မှာတန်ត្រာကြီးတဲ့မှာကျိုးတုတ်ခံရတာတဲ့ဘာတုတ်ခံရတာအေးကျိုးတုတ်ခံရရပြီးတော့လေတဏ္ဍဆိုတဲ့ရည်ရင်ကျော်မှာအမျိုးခံရတာပေါ့တဏ္ဍဆိုတဲ့ရည်ရင်ကျော်မှာဘာဖြစ်ခံရတာပါလေဒါကြောင့်ခန္ဓာပေါ်မှာလည်းပဲငါသူတစ်ပါးယောက်ျားမိန်းမမတင်ခဲ့တာလားထင်ခဲ့တာလားအာယတနာပေါ်မှာလည်းပဲငါသူတစ်ပါးယောက်ျားမိန်းမမတင်ခဲ့တာလားထင်ခဲ့တာလားဓာတိပေါ်မှာလည်းပဲငါသူတစ်ပါးယောက်ျားမိန်းမမတင်ခဲ့တာလားထင်ခဲ့တာလားဒီဒုက္ခသစ္စာပေါ်မှာလည်းပဲငါသူတစ်ပါးယောက်ျားမိန်းမတွေမတင်ခဲ့တာလားထင်ခဲ့တာလားဒီတော့သစ္စာတွေပေါ်မှာလည်းပဲငါသူတစ်ပါးယောက်ျားမိန်းမတင်ခဲ့တာပေါ့နော်ဒါကြောင့်ခန္ဓာအကြောင်းလည်းပဲနားလည်ရမယ်အာယတနာအကြောင်းလည်းပဲနားလည်ရမယ်ဓာတ်အကြောင်းလည်းပဲနားလည်ရမယ်သစ္စာအကြောင်းလည်းပဲနားလည်ရမယ်နော်ပါပါဤတော့ခန္ဓာနဲ့ပတ်သက်ပြီးတော့ကျွတ်ထိုက်တဲ့သတ္တဝါကျတော့မြတ်စွာဘုရားရှင်ကိုရောမြတ်ကြီးကခန္ဓာ၅ပါးပြတာပေါ့အာယတနာတရားတွေနဲ့ကျွတ်ထိုက်တဲ့ပုဂ္ဂိုလ်ကျတော့အာယတနာတရားတွေနဲ့ပြတယ်ဓာတ်နဲ့ကျွတ်ထိုက်တဲ့ပုဂ္ဂိုလ်ကျတော့ဓာတ်နဲ့ပြရတဲ့သစ္စာတရားနဲ့ကျွတ်ထိုက်တဲ့ပုဂ္ဂိုလ်ကြတော့မြတ်စွာဘုရားရှင်ကိုရောမြတ်ကြီးကသစ္စာတရားနဲ့ပြတာပေါ့နော်။ဒါကြောင့်ဦးဇင်းတို့မှာခန္ဓာအာယတနာဓာတ်သစ္စာလို့မရှိတာလားရှိတာလား။ဒီကြည့်တော့ခန္ဓာအပြည့်ရည်တွက်မယ်ဆိုလို့ရှိရင်ခန္ဓာအပြည့်ဘယ်နှပါးပါလိ။ပြောအောင်ခန္ဓာ၅ပါးတွေကယူပဲခန္ဓာဝေဒနေခန္ဓာသင်ရဲ့ခန္ဓာသင်္ခါရခန္ဓာဝိညာဉ်နဲ့ခန္ဓာခန္ဓာဘယ်နှပါးပါလိမ့်အေးယူပဲခန္ဓာဝိညာဉ်ခန္ဓာသင်ညေခန္ဓာသင်္ခါရခန္ဓာဝိညာဉ်နဲ့ခန္ဓာဆိုပြီးတော့ခန္ဓာ၅ပါးနော်မင်းတို့ကခန္ဓာခန္ဓာဆိုတာကဘာဖြစ်လို့ခန္ဓာလို့ပြောတယ်ခာရိယခစ္စတိတိခန္ဓာဇရာသတိဇရာမရဏာတိဟိဟုတ်လားမိဒီလောင်လို့ခန္ဓာဟုတ်လားဗာမိဒီလဲဇာတိမိဇရာမိမရဏာမိမနေ့တော့မိ၁၁ပါးတောင်ပြောပါတယ်နော်ဟုတ်ပြီမိ၁၁ပါးကနဂုမိတဲ့ဗာမိတဲ့လဲနဂုမိနောက်တကအပုမိတဲ့ဗာမိတဲ့လဲနောက်တကသဘာဝမိဘာပြီးပါလေမိ30တပါးကိုသုံးပုံပုံမဲ့ဆိုလို့ရှိရင်နဂူမိရဲ့အဘူမိရဲ့တဘာဝမိရဲ့နဂူမိဆိုတာကလောဘမိဒေါသမိမောဟမိအဲ့ဒီမိ3ပါးကဘာမိပါလေနဂူတွေဟာရှိတာတဲ့လောဘတွေဒေါသတွေမောဟတွေအဲ့ဒီမိ3ပါးကဘာမိပါလေနဂုံမိတဲ့အပုံမိဆိုတာကတောကပရိဒီဝါဒုက္ခဒေါမနတဥပယတာမိဘယ်နှပါးဘာပါအဲ့ဒီမိကဘာမိလဲလို့မေးတော့အပုံမိတဲ့နောက်မှဖြစ်လာတာ
Tông ca phi đa ca lô ba chào. Thấu đâm mà là lô ba dù ra ca tên na. Lô ba dù ra ca tên na chào lì sư yì na. Tông ca mi tông ca bà rì đi hoa ngô chúi ra. Thấu là tên na chào tông ca bà rì đi hoa đô ca cụ lê vệ sinh yê đê. Đô mê nè ta sĩ lê vệ sinh yê đê. U ba yà na biên biên thang thang. Bù lâu nè, tê chá là mì lá? Mì lá. Ê mì ngá bà gà bà mì bà lê. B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 à mì. Là cũng nào bà biểu ra? Nà gô mì. Bà bò mì. Nà bà hoa mì. Bà mì bà lê. Nà bà hoa mì gà giá đi mì. Sà rà mì. Mà rà nà mì. Không là? Nà bà hoa mì à bà nà bà. Nago mi ga ban na ba paung lai do nago mi ga thong ba thabawa mi ga thong ba apu mi ma ba de u li ho na mo la yogi ni no ho phong ya jo paung lu la ma di ba nago mi ga thong ba ne thabawa mi ga thong ba paung lai do Abu mi ngā bā nē sēpīrō bāo. Yogi di jāre thāgē mātulu no. No? Zādi sara marana. Zādi zūrāgā mi mā nē māpri dāni ni yā rālēvē mi launāvē. Pū yā rālēvē launāvē. Tī yā rālēvē launāvē. Hore bhūgu ni dhavā dhyā dhavē lū mājīrē bhūgu rī. Bhavā dāi mhavā dāi bā launāvē. Mi lao thì đẹp bao nhiêu gì vậy nó họ đâu mà là đã bà mi lê về lao đi nago mi lê về lao đi abu mi đi lê về lao bi đó đi mà đi ra là ê đâu khán đa lu biểu đạt bộ khán đa ấy để về lý biểu diễn nào nó đâu đó là khán đa du ra ga asu khán đa du ra ga bà ba lý cái gì du ra lên du rồi đó bố đi ra đi du ra u khán đa đấy ấy đó bà lý lưu gà chú bê khán đà miếng mà lưu biểu lại đồ thao biên đà hậu là anh mà khán đà bà đê đồ dọa xú lý thế lại thao biên đê tà bố xú chú bê khán đà huy đà nà xú đà gà khán giá đà hậu đồ mà là khán đà nê bao lại đồ xú khán giá mù tà bố xú Tình yên khán đá dù ra gà, mẹn đá mù tà bó ớt sư. Tình khá rê khán đá dù ra gà, yêu biên mù tà bó ớt sư. Vì nhà nê khán đá dù ra gà, tì mù tà bó ớt sư. Ấu là, tí đô lì, mẹ mà lù xì ông biểu lại đô, pháu biên khán đá mẹn đá. ตบอสุติบาขันธาขันธาเนี่ยตบอสุติมัตตมุตบอสุติยุจินเนี่ยตบอสุติติมุตบอสุติเอไอ้ขันธากูนี่ตันโดกายอตกายอทินชาชื่อแต่ด้วยจ้ะพอดีขันธางาบากูตกายาลูขอเรบาลูขอราบาลี ấy thì tất cả nhà tôi đều hỏi khán đang ngáp ba bốn ba ngáp về tụ về yêu cha về mình ba về số ra cả thế cái sĩ ra là biên nhà sĩ ra là à sĩ đệ ra là mà sĩ đệ ra là mà sĩ ra cũng sĩ đệ lu thiên na cả mấy sa đệ thì ba đệ đi ba đi tất cả nhà này mấy sa đệ thì này bao lại đó Thế gaya mấy xa đế thị. Đi đâu đế thị tôn nhu thế mà bà đế thị bà lì. Thế gaya đế thị. Thế kê bí xong biong bè xô lô chí nó. Thế gaya mấy xa đế thị. Khán đà ngá bà gà. Thế gaya khán đà bà ngá bà bò mà. Ngá bê tu bê. Yào chá bê xô rê. Em mà đuôi vô.
ဟုတ်လားသင်္နာကဒိဋ္ဌိမာရကမိစ္ဆာမြင်တာကဒိဋ္ဌိခန္ဓာ၅ပါးပေါ်မှာအမှားမြင်တော့သက္ကာယဒိဋ္ဌိယောဂီတွေရဲ့တန်တန်ကိုလေသက္ကာယလို့ခေါ်တာနော်သဘောအဆူလေးတွေကိုယောဂီတွေကငါပဲသူပဲယောက်ျားပဲမိန်းမပဲလို့တန်တရားလုံးကမထင်ခဲ့တာလားထင်ခဲ့တာလားထင်ခဲ့တာထင်ခဲ့တာဆိုတော့ဟောဒီခန္ဓာကိုယ်ကြီးပေါ်မှာလေအမြင်မှန်တာလားမှားတာလားမှားတယ်ဆိုတော့ကြတော့ဟုတ်လားတခြားလားဒိဋ္ဌိလားဒိဋ္ဌိပါဒါကြောင့်ခန္ဓာ၅ပါးပေါ်မှာငါပဲသူပဲယောက်ျားပဲမိန်းမပဲလို့ထင်တဲ့အထင်သည်မှန်တဲ့အမြင်လားမှားတဲ့အမြင်လားမှားတဲ့အမြင်ဆိုတဲ့အခါကျတော့သူ့ကိုဗာဒိဋ္ဌိလို့ပြောမှာပါလေသက္ကာယမိစ္ဆာဒိဋ္ဌိဟုတ်လားဆရာတော်ဘုရားကြီးကလည်းပဲဒိဋ္ဌိကိုဘာနဲ့ခွာရမယ်ပြောတာပါလေ။အေးအသိဉာဏ်လေးနဲ့တော့ခွာရမယ်နော်။အဲ့ဒီခန္ဓာ၅ပါးကိုလေခိုင်တယ်မြည်တယ်တည်တယ်တက်တယ်ဘဝကူးတယ်ဘဝပြောင်းတယ်မထင်ဘူးလားထင်လား။ထင်တယ်ဗျာအဲ့လိုထင်တာကတခြားလားတတ္တရဒိဋ္ဌိလား တတ္တရဒိဋ္ဌိနော်။တချို့ကြတော့လည်းပဲဟောဒီခန္ဓာကိုယ်ကြီးသိသွားရင်ပြီးရောနောက်ထပ်တစ်ပတ်ပြန်ပြီးတော့မဖြစ်တော့ဘူးလို့ယူတာကဒိဋ္ဌိဗာဒိဋ္ဌိပါလေအဲ့ဒီဒိဋ္ဌိတန်လိုင်းနဲ့ဒါဟောဒီခန္ဓာ၅ပါးပေါ်မှာကြည့်မယ်ဆိုလို့ရှိရင်ဖြစ်တာဒီပြက်တာဒီမြင်ပါမလားမမြင်ပါဘူးမမြင်ဘူးနော်ဟုတ်တယ်မို့လားခိုင်တယ်မြဲတယ်လို့ပဲမြင်ပါခန္ဓာရဲ့အပြင်ဘက်တော့စိတ်တွေကမရောက်ဘူးဟောဒီခန္ဓာကိုယ်ကြီးကိုကြည့်တာကတော့သမထဖြစ်ပြဲမြင်ပါဝိပဿနာဒါကြောင့်မရောဆရာတော်ဘုရားကြီးကလေဝိပဿနာရှုမယ်ဆိုလို့ရှိရင်ဟောဒီမိမိပုံမှာခန္ဓာပုံမှာမြင်နေတဲ့သက္ကာယဒိဋ္ဌိတို့တတ္တရာဒိဋ္ဌိတို့အိုစိတာဒိဋ္ဌိတို့ကိုဘာလို့ရမလဲအတိညာလေးနဲ့ခဏခွာခွာပြီးမှရှုမှအာကြည့်တဲ့ဝိပဿနာအာကြည့်တဲ့ဝိပဿနာရှုမှကုသိုလ်လေးပဲနိဗ္ဗာန်လေးပဲယောဂီရဲ့ခန္ဓာ၅ပါးပုံမှာသက္ကာယဒိဋ္ဌိအတိညာလေးနဲ့ခွာတတ်ပြီလား6ရက်ရှိပြီခွာတတ်ဖို့တော့ကောင်းနေပြီနော်မိမိခန္ဓာကိုယ်လေးပုံမှန်လေးအထင်လေးတော့ပြုတ်ဖို့ကောင်းနေပြီဟုတ်လားခန္ဓာ၅ပါးပုံမှန်အမှားမြင်တဲ့အမြင်အမှားထင်တဲ့အထင်လေးပြောတာနော်အထင်ပြုတ်သွားပြီးတော့ဟုတ်လားအထုံးတော့မမြင်တော့နော်စောရှိသေးတယ်ဒါပေမဲ့ဥက္ကဋ္ဌကကြီးကတော့ပြောပါတယ်6ရက်ရှိပြီဆိုတော့ယောဂီတွေပဲပါပြီးတယ်နော်ဟုတ်လားပါပါလဲတော့မသိဘူးပေါ့နော်ခါပါတော့ခန္ဓာ၅ပါးကတခြားခေါ်တာလားသက်ကာယခေါ်တာလားအဲ့ဒီခန္ဓာ၅ပါးကငါပဲသူပဲယောက်ျားပဲမိန်းမပဲလူမထင်ခဲ့တာလားထင်ခဲ့တာလားဘယ်တော့ကနေစထင်ခဲ့တာပါလိမ့်အေးအစမထင်တန်တရာတစ်ခွေလုံးကထင်ခဲ့တယ်အထင်ဟုတ်လားဆယ်ရက်ကလေးနဲ့အဲ့ဒီအထင်လေးပြုတ်အောင်ဖြုတ်လို့ကျူးစားရမှာပေါ့မကျူးစားရမှာလားကျူးစားရမှာလားအောင်ကလေးတစ်ပြေးတစ်ပြေးနဲ့လေဟုတ်လားလောက်ပါများလာလို့ရှိရင်အကျင့်များလာလို့ရှိရင်မပြုတ်ပါလားပြုတ်ပါလားအတီလေးနဲ့ပြောရမှာပေါ့ဗျာတတန်တရာလုံးကဒီတရားကြီးကြားမှမကြားဘူးလားမကြားဘူးနော်အခုဘုရားရှင်ကိုယ်တော်မြတ်ကြီးရဲ့သာသနာတော်နဲ့လည်းပဲတွေ့လို့ဟောတာပြောတတ်တဲ့လေမဟုတ်ဆရာတော်ဘုရားကြီးတို့လို့ဆရာသူဆရာချွန်တိဆရာမုန်နေလည်းနေပဲတွေ့လို့နော်ဆရာတော်ဘုရားကြီးကကိုယ်တိုင်ကြီးညာကျုပ်ကိုအထောက်ပြီးတော့လေမိမိခန္ဓာကိုယ်ကအပြီးတော့အသားတော်ကနေပြီးတော့ဓာတ်တော်ကြီးကြပြီးတော့သက်တည်ကြခဲ့တာမို့လားအေးဟောဒီခန္ဓာကိုယ်ကြီးပုံမှာငါပဲသူပဲယောက်ျားပဲမိန်းမပဲထင်တာကတက်ကာယဒိဋ္ဌိတဲ့ရှင်းဟောရှင်းရဲ့လားအေးအဲ့ဒီဒိဋ္ဌိလေးကိုဘာလေးနဲ့ထုတ်ရမှာပါလိမ့်ဩအတိညာလေးနဲ့ပြောဟုတ်လားတရားနာလို့သိတယ်အတိလေးနဲ့ပေါ့ပရိညာအနေနဲ့ပြောမယ်ဆိုရင်တော့ဗာပရိညာပါလိညာတပရိညာလေးနဲ့ဖြုတ်ဖို့ဟုတ်တယ်မလားနားရည်ရဲ့အချိန်လေးအဲ့လိုနားပြီးတဲ့အခါကျတော့အာထုတ်တဲ့အချိန်ရောမရှိဘူးလားရှိလားအာထုတ်တဲ့အချိန်ကျတော့ဉာဏ်လေးနဲ့ဖြုတ်ဖို့ပါဏပရိညာအပွားဉာဏ်လေးနဲ့အတိဒနာပရိညာနော်အတိဒနာပရိညာဘာဉာဏ်နဲ့တော့အပွားဉာဏ်ဗာပရိညာပါလိအတိဒနာပရိညာအပွားဉာဏ်လေးနဲ့ဖြုတ်လို့ရှိရင်အပေဉာဏ်တွေရောမပြုတ်ပါလားပြုတ်ပါလားအေးနောက်ဆိုလို့ရှိရင်သူ့လူလူတိသွားတော့မှာပဲနော်မိဝဲမြားယာအလိပါနေတယ်ပါတယ်လေမ
မိဝဲမြာယာအလိပါရီလူတယောက်ကလေမကောင်းတာလောကရှိတဲ့ပုဂ္ဂိုလ်ကမကောင်းတဲ့အလုပ်ပဲလုပ်ချင်တဲ့အလိထရှိတာပဲဥပမာအင်္ဂလိပ်သားရှိတဲ့ပုဂ္ဂိုလ်ကအိမ်မဲလဲချင်တာဟုတ်တယ်မလားပွဲကြီးတာရှိတဲ့ပုဂ္ဂိုလ်ကပွဲပဲကြီးချင်တာတရားနာသာရှိတဲ့ပုဂ္ဂိုလ်ကတရားနာချင်တာဟုတ်တယ်မလားဘာပဲဟုတ်လူတယောက်မှာဘာလဲလို့မေးရင်အလိအထဟုတ်လားအမိအဝဲပဲအမြဲတမ်းလုံနေကြရှိလို့ရှိရင်အကျင့်ပါမသွားဘူးလားပါပါပါသွားတယ်တတိလီတာဝရိယလေးနဲ့စိုက်ပညာလေးနဲ့လေးအမြဲတမ်းလေးရှုနေမယ်ဆိုလို့ရှိရင်အင်းရောက်တော့လဲပဲဒီအကျင့်လေးပါသွားတာပဲဟုတ်တယ်မလားစကားများခြင်းတဲ့ပုဂ္ဂိုလ်ကလည်းပဲစကားများတဲ့အကျင့်ပါတာပဲစကားနဲ့တဲ့ပုဂ္ဂိုလ်ကလည်းပဲစကားနဲ့တဲ့အကျင့်လေးတော့မပါဘူးလားပါလားကဲယောဂီဆိုတာကတော့စကားနဲ့ပြီးတော့တရားပါလို့ရမယ်စကားကိုဘာဖြစ်တယ်နည်းနိုင်တယ်များနည်းရမယ်စကားနည်းမှလည်းပဲအေကုတရားကိုနှလုံးသွင်းရမှာပေါ့နော်မဖြစ်မနေပြောဖို့ရှိလာရင်လည်းပဲဘာပြောရမယ်တူတူပြောရမယ်စာလေးတွေကြားထားတယ်မို့လားစကားတူတူပြော၍စိတ်စိတ်ငြိမ်ငြိမ်ကုသိုလ်อยู่ပါလားဟုတ်လားစိတ်စိတ်ငြိမ်ငြိမ်ကုသိုလ်อยู่ပါတဲ့စကားလေးပဲတူတူမပြောရမှာလားပြောရမှာလားစိတ်စိတ်ငြိမ်ပြီးတော့ကုသိုလ်လေးပဲอยู่ကုသိုလ်อยู่လဲစိတ်စိတ်ငြိမ်နေဆိုတော့မိမိမှာလည်းပဲအပြစ်မဖြစ်ဘူးသူတစ်ပါးတရားနှလုံးသွင်းနေတာမှာလည်းပဲနောက်ရှင်မဖြစ်တော့ဘူးဟုတ်လားငါဒီဟူသောအကြောင်းကြောင့်သူတစ်ပါးနောက်ရှင်မဖြစ်တော့ဘူးတဲ့ဗျာအရှင်ဟောရှင်ရဲ့လားဒီအဲ့ဒါလေးတွေလည်းပဲအခြေခံလေးတွေနော်အရှင်ဘုရားကလည်းစကားကပလင်ပေါ်ရောက်ပေါ်လိုက်တာနဲ့မရှိနဲ့တော့ဟုတ်တယ်မလားပြောတဲ့လို့ပြောရတာပါရှင်းရောရှင်းရဲ့လားကြည့်တော့ခန္ဓာ၅ပါးကပြောပါဦးယူပေခန္ဓာဝေဒနေခန္ဓာသိဉေခန္ဓာသင်္ခါရခန္ဓာဝိညာဉ်နဲ့ခန္ဓာခန္ဓာ၅ပါးတော့သိပြီနော်ဘာမှလို့ပြောလိုက်တော့ဟောင်းပြန်ခန္ဓာမတ်တာပြုပြင်ခန္ဓာ၅ပါးကိုလေသစ္စာဖွဲ့တဲ့အခါကျတော့ဗာသစ္စာဗာသစ္စာပါလေခန္ဓာတဲ့သဘောလားဆင်းရဲတဲ့သဘောလားဆင်းရဲတဲ့သဘောပါဗျာအေးအဲ့ဒါလေးဆင်းရဲတဲ့သဘောဆိုတာကဗာနဲ့မြင်ရမှလေမြင်ဉာဏ်နဲ့မြင်မှဆင်းရဲခြင်းအမှတ်တရားသိမှနော်ဉာဏ်နဲ့မမြင်ဘဲနဲ့ကံနဲ့ဒါကြည့်လို့ရှိရင်ဒီတန်းတို့တွေကံကောင်းလိုက်တာဟိုတယ်ကဘယ်နှလုံးပိုင်နေမြေကဘယ်နှခွက်ပိုင်နေပြည်စည်းဥစားတွေကဘယ်လောက်ရှိတာပဲဆိုပြီးတော့လေအထင်မမမာလာမမာလာတကယ်တော့ဉာဏ်နဲ့ကြည့်တဲ့ဉာဏ်နဲ့ကြည့်လိုက်တဲ့အခါကျတော့ချမ်းသာတဲ့ခန္ဓာ၅ပါးလဲဗာသစ္စာပြည်စည်းဥစားတွေပြည့်စုံတဲ့ခန္ဓာ၅ပါးလဲဗာသစ္စာလူမပြောပါနဲ့ဗျာနတ်ဆိုတဲ့ခန္ဓာတောင်းမဲ့ဗာသစ္စာနတ်ခန္ဓာလေးပဲဒုက္ခသစ္စာမြမခန္ဓာလေးပဲဒုက္ခသစ္စာမြမဆိုလို့ရှိရင်လက်ညှိုးတစ်ချောင်းနဲ့ထောင်ယုံနဲ့တကဘာလုံးလင်းနေနော်လက်ညှိုးတစ်ချောင်းထောင်တာနဲ့အဲတကဘာလုံးလင်းနေခန္ဓာတောင်းပဲဘာခန္ဓာကြီးလဲအေးဘာသစ္စာကြီးလဲဒုက္ခသစ္စာဘာသစ္စာကြီးပါလိအေးဒုက္ခသစ္စာဟောဒီခန္ဓာ၅ပါးကလေဒုက္ခသစ္စာလို့လေတိတယ်ဆိုလို့ရှိရင်ဒါဘာညာလဲလို့မေးရင်သစ္စာညာခန္ဓာ၅ပါးကတော့လားဒုက္ခသစ္စာဒီတော့ခန္ဓာ၅ပါးကသစ္စာဘို့ဟုတ်တယ်မလားခန္ဓာကသစ္စာတိတာကညာခန္ဓာကတိတာကပေါင်းလိုက်တော့ဘာညာပါလိသစ္စာညာအဲ့ဒီသစ္စာဉာဏ်သိပြီဆိုလို့ရှိရင်လေကတဉာဏ်ပြုရမယ်ပြုရမယ်ဆိုတာကဟောဒီခန္ဓာ၅ပါးကိုဒုက္ခသစ္စာပဲဒုက္ခသစ္စာပဲဒုက္ခသစ္စာပဲလို့ဖြစ်ပြမြင်အောင်ကြည်ဖြစ်ပြမုံအောင်ကြည်ဖြစ်ပြဆုံးအောင်ကြည်ဖြစ်ပြမြင်ဖြစ်ပြမုံဖြစ်ပြဆုံးဟုတ်တယ်မလားအဲ့ဒီဖြစ်ပြဖြစ်ပြလို့ခဏလေးကြည့်လို့တော့တက်ပြီးတော့မရဘူးနော်ဝိပဿနာအစဘာမှမမြင်ချင်းကပဲတဲ့ဟုတ်တယ်မလားဝိပဿနာအစဘာမှမမြင်ရင်းရပဲလေဟုတ်တယ်မလား
အာမငယ်နေတဲ့ပရမရှုတာကတော့မြေမမဟုတ်ဘူးလေတဖြည်းဖြည်းနဲ့မှမြေမခုနကပြောခဲ့တယ်လေမိဝဲများရာအလိပါတဲ့မိဝဲများရာအေးအဖဘတ်ထက်ထက်ဆူရမယ်တဲ့ဘာဝိတာဘာဝိနာဘဝူလီကတာတခါလေကြည့်ယုံနေတော့မြေမမဟုတ်ဘူးလေအပံပံအထက်တက်ကြီးမှဖြည့်ပြည့်မြင်မယ်ဟုတ်လားအဲ့လိုခဏခဏကြည့်တယ်ကြည့်တယ်ဆိုတာကတခြားလားပြူတာလားပြူတယ်ဆိုတဲ့အခါကျတော့သစ္စာဉာဏ်ပြီးတော့ဟုတ်လားပြူတယ်ဆိုတာကကိစ္စမို့လားပြူတယ်ဆိုတာကဘာပါလေကိစ္စပြူတယ်ဆိုတာကဘာပါလေမိမိကြည့်ရမယ့်ကိစ္စကဖြစ်ပျက်ကိုမြင်အောင်ကြည့်ရမယ်ကိစ္စပဲเนาะတခါတည်းကြည့်လို့ရပါမလားမရပါဘူးဘဝိတာဘဝလိကတာအဖံပံအထက်ထက်ပြုရမယ်အဖံပံအထက်ထက်ကြည့်ရမယ်ဟုတ်လားကြည့်ရမယ့်ကိစ္စကဘာညာမာလီကိစ္စညာကြည့်တာကကိစ္စပေါ့เนาะတိတာကညာကြည့်တာကကိစ္စကြည့်တာကညာပေါင်းလိုက်တော့ဘာညာမာလီကိစ္စညာသစ္စာညာရေကိစ္စညာရေကတညာရေကတညာကတော့လေလောဘဒေါသမောဟတွေပယ်တဲ့အလုတ်ကတော့ဘသူ့အလုတ်ပါလေဘာနဲ့ပါပါလေညုံနဲ့နဲဟုတ်လားညာနဲ့ကြည့်လိုက်တော့လေပဲယုတ်ကလည်းဖြစ်ပြီးတော့နာကလည်းပဲဖြစ်ပြီးတော့ကဲသစ္စာအနည်းနဲ့ပြောလိုက်တော့ခန္ဓာ၅ပါးတခုတည်းပြောတော့ဘာသစ္စာဒုက္ခသစ္စာအဲ့ဒီပုံမှာညာနဲ့လေသိရမှာနော်ပိုင်ပိုင်ချာချာသိရမယ်ပိုင်ပိုင်ချာချာသိမှာဟောဒီခန္ဓာကိုယ်ကြီးပုံမှာခင်တွေ့တဲ့ဆိုတဲ့သမှုရိယသစ္စာသိမယ်ကုသနုတရိယလေခန္ဓာ၅ပါးကိုဒုက္ခသစ္စာလို့မသိလို့ခင်တာမခင်တာလားခင်တာလားခင်တော့တဏတဏကဘာသစ္စာသမှုရိယသစ္စာဟောဒီခန္ဓာ၅ပါးကြီးကိုခန္ဓာ၅ပါးဒုက္ခသစ္စာလို့လည်းပဲမသိတာမသိတာကဘာအဝိဇ္ဇာကလည်းဘာသစ္စာသမုဒိယသစ္စာပဲဟုတ်တယ်မလားသမုဒိယသစ္စာမှန်သည်မဘာရာကြောင်းနေပါလိမ့်အေးဒုက္ခရောက်ကြောင်းဒီခန္ဓာရောက်ကြောင်းရာကြောင်းနေတော့ဒါကြောင့်မို့ကြောင့်ခန္ဓာအာယတနာဓာတ်သစ္စာဟုတ်လားဒါတဖြည်းဖြည်းပြရမှာနော်နောက်ဒီနေ့6ရက်ဆိုတော့နောက်4ရက်ကျန်နေတယ်ဟုတ်လားအာယတနာကြောင်းနေလဲမနေ့ပြန်ကြရင်ရှင်းပြရမှာဟုတ်တယ်မလားကြည့်ဒိဋ္ဌိအနေနဲ့ပြောလိုက်တော့ခန္ဓာ၅ပါးပေါ်မှာငါသူငါပဲသူပဲယောက်ျားပဲမိန်းမပဲလို့ထင်တာကဗာဒိဋ္ဌိခန္ဓာ၅ပါးကိုခိုင်တယ်မြည်တယ်တည်တယ်တတ်တယ်လို့ထင်တာကခန္ဓာ၅ပါးကြီးတည်ပြီးရင်ပြီးတော့တာပဲပြောင်းတော့တာပဲဘာမှမဖြစ်တော့ဘူးလို့ယူဆတာကဟုတ်သေးတာဒိဋ္ဌိဒီဒိဋ္ဌိ၃မျိုးကိုလည်းပဲဗာလီနဲ့ပေရမယ်ကဲအသိဉာဏ်လေးနဲ့ပဲခြင်းတယ်ဆိုလို့ရှိရင်တခြားနားလည်ရမှာလားပရိသသမုပ္ပတ်နားလည်ရမှာလားပရိသသမုပ္ပတ်နားလည်ရမယ်ဆိုတဲ့အခါကျတော့ပရိသသမုပ္ပတ်ကအွယ်ပဲနဲ့သွေကဲအသက်ရှိသွေခြားရရအောင်မူလနဲ့ပြသစ္စာကြောင့်သစ္စာလို့ခေါ်တာပါလေ
နာလေလူလေးပဲမငြင်းနိုင်နတ်လေးပဲမငြင်းနိုင်ယမလေးပဲမငြင်းနိုင်ငြင်းနိုင်ရဲ့လားမငြင်းနိုင်ပါဘူးဗျာဘယ်သူမှချမ်းသာတယ်လို့ပြောလို့မရဘူးနော်ဘုရားရှင်ကိုယ်တော်အမြတ်ကြီးလက်ထက်တုန်းကလေအဲဒီမှာမာဂန္ဒီပရပိုက်ကြီးစွာရှိတယ်လေပိုက်ကြီးပို့ပို့ပြီးတော့သူကိုယ်သူချမ်းသာတယ်ချမ်းသာတယ်လို့မပြောဘူးလားပြောလားပါကြီးပုံပြတာတော့ပါကြီးပုံပြတာဟောဒီပိုက်ထဲမှာနိဗ္ဗာန်ရှိတဲ့သူ့မှာအနာရောဂါလည်းပဲကျင်းတယ်နော်အနာရောဂါလည်းပဲကျင်းတယ်လိုချင်တာလည်းပဲရတယ်ဘုံလုံးဖြစ်တယ်ဆိုပြီးတော့လက်မထောင်ပြီးတော့သူ့ကိုယ်သူပါတယ်လေချမ်းသာတယ်လို့မပြောဘူးလားပြောလားပိုက်ထဲမှာနိဗ္ဗာန်ရှိတာဟုတ်ရဲ့လားပါကြီးရှိတာပါလေအေးမနစ်သက်စရာလေးရှိတာပေါ့ဗျာဟိုနေ့တော့ပြောလိုက်တယ်ဟုတ်တယ်မလားတခုချင်းပြောနေမယ်ဆိုရင်နားထောင်ကောင်းမှာမဟုတ်ဘူးလေဟုတ်လားဒါကြောင့်မို့ဆရာတော်ကြီးတပတ်ကပြောတယ်အပြင်းမှာဘယ်လောက်ပဲကောင်းကောင်းအတွင်းနဲ့ရောက်တော့တပေါင်းနေတဲ့အပြင်းမှာလေးဘယ်လောက်ပဲကောင်းတာဒီပဲထက်ထက်အတွင်းနဲ့ရောက်တော့ဘာဖြစ်သွားတာတပေါင်းနေဖြစ်သွားတာအတွင်းနဲ့မှာကောင်းလीလားမကောင်းတာလीလားမကောင်းတာဒီတော့မကောင်းတာဒီတပေါင်းနေပဲတယ်ဟုတ်လားအေးဒါကြောင့်မူကြောင့်လေဟောဒီခန္ဓာကိုယ်ကြီးကိုဟုတ်လားဒုက္ခသစ္စာလို့ဘယ်သူမှမငြင်းနိုင်ဘူးလေနော်ငြင်းနိုင်ရဲ့လားမငြင်းနိုင်ပါဘူးဗျာဟောဒီခန္ဓာ၅ပါးကြီးကလေအိမ်ဝူကြီးနဲ့တူတယ်တောင်းနဲ့ထောက်ထားရတာတဲ့မနေ့လက်ပတ်ကြမှာခန္ဓာ၅ပါးနဲ့ပတ်သက်ပြီးတော့ဒါလေးဇာကားဆက်မိရင်လေအနုတန်ဒီဆက်မိရင်ပြောဦးမယ်နော်အေးတရားဆိုတာကလည်းပဲအနုတန်ဒီဆက်ရတယ်ဟုတ်လားဒီကဒီတော့သစ္စာအပြည့်ဘယ်နှပါပါလိနှပါဘာသစ္စာတွေပါလိသမုဒယသစ္စာဒုက္ခသစ္စာသမုဒယသစ္စာဒုက္ခသစ္စာသစ္စာဆိုတာကဘာဖြစ်လို့သစ္စာလို့ပြောတယ်မှန်လို့သစ္စာလို့ပြောတယ်ဟုတ်တယ်မလားသစ္စာနှစ်ခုပြီးတော့ဘာပါလိ၄ခုအလောဘာပါလိ၄ခုအလောဆိုဒီမှာဘာတွေပါလိအတေကြောင့်တယ်လောသစ္စာဘယ်ရိုးတယ်လောသစ္စာဘယ်ကြောင့်တယ်လောအနာဘယ်ရိုးတယ်လောဟုတ်လားကဲအတေကြောင့်တယ်လောဆိုဒီမှာအဝိဇ္ဇာသင်္ခါရဟုတ်တယ်မလားသစ္စာဘယ်အကျိုးတယ်လောဆိုဒီမှာဝိညာဉ်လည်းယုံသလယရဏပတ္တာဝိရဏသစ္စာဘယ်ကြောင့်တယ်လောဆိုဒီမှာအနာဂတ်ယူတလွားသူဒီမှာသာတိသာတနာဒါကဘာပါလိအလွာလေးခုအလွာနော်ဘာဖြစ်လို့အလွာလို့ပြောတာပါလိအေးမတူလို့မင်းတို့ကမတူတာတွေပြခဲ့တယ်နော်တူတာတွေရောမပြခဲ့ဘူးလားပြခဲ့လားတူရင်ပေါင်းပါလားဆိုတော့မပေါင်းနိုင်ပါဘူးတဲ့ဘာဖြစ်လို့မပေါင်းနိုင်တာလဲမတူတာရှိလို့မတူတာတွေကဘာတွေလဲလို့မေးရင်အချိန်ကာလပေါ့ဟုတ်တယ်မလားအချိန်ကာလလေးတွေမတူလို့ပေါ့နော်အေးလေးခုလာခဲ့ပြီးပြီဆိုတော့အဲကကြတော့ဘာလာမယ်အဲအင်က32ပါးဘာလာမှာပါလိအေးဒီလိုဆိုလို့ရင်အသွဲလေးနေနေပြောမယ်ဆိုရင်မူလနှစ်ပြားကတသွဲသစ္စာနှစ်ခုကတသွဲလေးခုအလွာကတသွဲအင်က32ပါးတဲ့သွေဆိုပြီးတော့အသွေဘယ်နှခုမြောက်ရောက်ပြီလဲ။ဩလေးခုမြောက်တော့ရောက်သွားပြီနော်။တဝက်တော့ရောက်သွားပြီမနည်းပါဘူးဟုတ်လား။လေးခုမြောက်ဆိုတော့အသွေကဘာသွေပါလိ။အင်္ဂါ32ပါးကတဲ့သွေအင်္ဂါ32ပါးဆိုဒီပါဘာပါတွေပါလိ။အဝိဇ္ဇာသင်္ခါရဝိညာဉ်တယောတလယရဏကတဲ့7ပါးရည်လို့ရှိရင်တဲ့နော်ကမ္မဘဝလို့မရည်ပါနဲ့တဲ့နော်ဘလို့ရည်ရမှာလဲလို့မြင်ဘဝလို့ရည်ပါတဲ့ဘလို့ရည်ရမယ်ဘဝအေးဘဝဆိုတာကတော့တခုတော့တခုတည်းပဲတဲ့ဒါပေမဲ့လို့ဒီထက်မှလေးကမ္မဘဝရဲ့ဥပပတ္တိဘဝရဲ့လို့မရှိဘူးလားရှိလားရှိပါတယ်တခုတည်းကိုတစိမ့်စီလှုပ်ထားလို့ဘုကြောင့်နော်အေးဒါကြောင့်မို့ရောကမ္မဘဝလည်းပဲဥပပတ္တိဘဝလည်းပဲသိအောင်နှစ်ခုလုံးပါအောင်မလုပ်ရမယ်ဘဝလို့ရည်ပါတဲ့ဒီလူလေးရှင်းပြတာဒါရှိတယ်နော်ဒါကတော့ယောဂီတွေဘုသူတ္တဘောဟုတ်တယ်မို့လား
ရဲ့နောက်တကဘုသူတအနေနဲ့ရေဦးမယ်ဆိုလို့ရှိရင်ဤက22ပါးဆိုဒီမှာဆိုရင်လေအဝိဇ္ဇာအစမရဏဆုံးပါဖရာလို့လည်းကြည်လို့ရတယ်ဟုတ်လားဒီလိုဆိုလို့ရှိရင်ဒါတိကြီးသားပေါ့လို့ပေယလာပေါ့ဦးဇင်းတို့လေဟိုစာစကားပြောမယ်ဆိုရင်ဗါတယ်လေပေယလာတဲ့ပေယလာဆိုတာကဘာပြောတာပေါ်လွင်ပြီတဲ့နော်ပေယလာဆိုတာကပေါ်လွင်ပြီဒါစာဦးဇင်းတို့ငယ်တော့စာတဲ့တင်းတဲ့အတိုင်းလေးလीသိရတာဒီမှာတိတာလေးတခုရှိသေးတယ်အရွယ်တင်နေတဲ့အရွယ်တင်နေဆိုတာဘာပြောတာအဲယောဂီတွေလည်းဒီသားမသိဘူးမှလို့မသိကြတာဟုတ်လားဒါလေးကြာပီယာလာဆိုတာကဘာဟုတ်လဲပေါ်လွင်ပြီတဲ့ဒါခင်ဗျားတို့သင်ငယ်ပြီးပြီဆိုပြီးတော့လေအဝိဇ္ဇာအစာမရဏအဆုံးဟုတ်လားအလေးကိုမလုပ်ထားလိုက်တာတော့အေးပတ်တော်ကလေးလုပ်ပြီးတော့ဝင်းသာဝင်းစပိတ်ကလေးနဲ့လေအဲ့ဒီရဲ့အတိတ်ဘက်ကဘာပါလိပေါ်လွင်ပြီတဲ့ဒါတိပီးသားလို့ပြောလိုက်တာတော့ရှင်ရောရှင်ရဲ့လားအေးရှင်းတယ်ဆိုလို့ရှင်အဝိဇ္ဇာဆိုတာကတခြားလားမသိတာလားမသိပါဘူးသင်္ခါရဆိုတာကပြုလုပ်တယ်တဲ့ဟုတ်လားသင်္ခါရဆိုတာဘာပါလိပြုလုပ်တယ်တဲ့ဝိညာဉ်ဆိုတာကအမိဘန်ထဲမှာပဋိသန္ဓေနေတာအမိဘန်ထဲမှာဘာလုပ်တာပါလိအေးနာယုတ်ဆိုတာကနာဆိုတာကတော့သိတဲ့သဘောတရားယုတ်ဆိုတာကတော့မသိတဲ့သဘောတရားပေါ့နော်သလယရဏဆိုတာကအေးမျက်စိနာနှာခေါင်းလျှာကိုစိတ်ပေါ့ဟုတ်လားအဲ့ဒီမှာလေးပြည့်ပြည့်စုံစုံထည့်မယ်ဆိုတော့မျက်စိအကြည့်နားအကြည့်နှာခေါင်းအကြည့်ရှာအကြည့်ကိုယ်အကြည့်စိတ်စိတ်ကြတော့အကြည့်လေးမထည့်နေတယ်နော်ဘာဖြစ်လို့လဲဆိုတော့စိတ်ကငွေကလေးကကြည်ပြီးတာတဲ့ဘာဖြစ်လို့ညင်နှမ်းပြီးတော့သွားကြရတာလေလူမင်းလောဘနဲ့ပေါင်းတော့လည်းပဲညင်နှမ်းပြီးတော့သွားတယ်ဒေါသနဲ့ပေါင်းတော့ညင်နှမ်းသွားတယ်မောဟနဲ့ပေါင်းတော့ညင်နှမ်းသွားတယ်ဒုက္ခပိဋိဒီဝဒုက္ခစတဲ့အပေါ်လေးအယောင်ပေါ့ဟုတ်လားအဓိကကတော့ရေဆိုရေနဲ့တူတယ်နော်ရေကတော့အဖြူလေးပဲအဲ့ဒီရေထဲမှာအယောင်လေးတွေထည့်လိုက်တော့ဒီရေကအယောင်မျိုးမျိုးပြောင်းသွားလို့ပဲနော်ဒါကြောင့်စိတ်ကိုအကြည့်လို့မထဲပါနဲ့တယ်ဟုတ်လားကဲဒါမှတော့မျက်စိနားနှာခေါင်းလျှာကိုယ်စိတ်ဆိုတော့တတ်လာယရဏပေါ့နော်ဖတ်တာဆိုတာကတခြားလားတွေးထီတာလားဒီစီတာဝေဒနာဆိုတာကဘာဖြစ်တာပါလိခံစားတာဘလို့ခံစားရလဲလို့ပြီးရင်ချမ်းသာမှုသဘောခံစားရတယ်ဆင်းရဲတဲ့သဘောခံစားရတယ်ချင်းရဲတာလည်းမဟုတ်ချမ်းသာတာလည်းပဲမဟုတ်ခံစားရတယ်ပါဠိလိုပြောတော့ဒုက္ခဝေဒနာရဲ့ဒုက္ခဝေဒနာရဲ့ဥပိ္ပခဝေဒနာရဲ့တဲ့ဟုတ်လားတဏ္ဏဆိုတာကဘာဖြစ်တာပါလိလိုချင်တယ်မလိုချင်ဘူးလားလိုချင်တာလားလိုချင်တယ်နှစ်သက်တယ်မြန်လို့တယ်ပေါ့နော်ဥပါဒါဆိုတာကဝေလန်းနေဥပါဒါဆိုတာကဘာပါလိဆေကာမဘဝဆိုတာကပြုလုပ်တယ်ဟုတ်တယ်မလားဘဝဆိုတာကပြုလုပ်တာပေါ့နော်ကာမဆိုတာကတော့ပြုလုပ်တာပေါ့ဟုတ်လားဘဝဆိုတာကတော့ဖြစ်တာပါပဲဟုတ်လားဇာတိဆိုတာကလည်းပဲဖြစ်တာပဲဇရာမရဏဆိုတာကတော့ဩရေတည်တယ်ပေါ့ဟုတ်လားဩရေတည်တယ်နော်အဲ့ဒါကိုအင်က12ပါးဒီငါ22ပါးကိုလေသဘောပေါက်နားလည်အောင်ညာနဲ့သဘောပေါက်အောင်ဆိုတော့ဆရာတော်ဘုရားကြီးကအဝိဇ္ဇာကကွာတယ်အကန်းနဲ့တူတယ်တဲ့အဝိဇ္ဇာကဘာနဲ့တူတာပါလိအဝိဇ္ဇာကဘာနဲ့တူတယ်သင်္ခါရကတဲ့လမ်းလျှောက်တာနဲ့တူတယ်တဲ့သင်္ခါရကပြုတ်လုတယ်ဆိုတာကဘာလုတာနဲ့တူတာပါလိလမ်းလျှောက်တာနဲ့တူတယ်ဦးဇင်းတို့တွေတန်တရာတစ်လျှောက်လုံးကလေပုံညာပြီသင်္ခါရဆိုတဲ့ဟုတ်လားလမ်းကလည်းပဲလျှောက်တယ်ပုံရပြီသင်္ခါရလမ်းလျှောက်တဲ့အခါကျတော့လူပြင်းနဲ့နတ်ပြည်ရောက်တာပေါ့ဦးဇင်းတို့တွေအတိတ်ဘဝတုန်းကဗာလန်းလျှောက်ခဲ့တာပါလေပုံရပြီသင်္ခါရလမ်းလျှောက်ခဲ့တယ်ဟုတ်တယ်မို့လားဘယ်ပြင်းနဲ့ဘယ်ပြင်းရောက်တာမကောင်းတာလုပ်ခဲ့လို့လားကောင်းတာလုပ်ခဲ့လို့လားဟောအပုံရပြီသင်္ခါရလုပ်တယ်အောက်မှာခွေးလေးတွေကြောင်လေးတွေမတွေ့ဘူးလားတွေ့လားသူကဘယ်လမ်းလျှောက်ခဲ့တာပါလေအပုံရပြီသင်္ခါရလမ်းကလာတာဟုတ်တယ်မို့လားဟုတ်ကောင်းကင်မှာဟိုကနေမြန်မာတွေရှိတယ်တဲ့အဲ့ဒီမြန်မာတွေကဘယ်လမ်းလျှောက်ခဲ့တာပါလိအနေစာပြီးသင်္ကာရလမ်းလျှောက်တယ်ဒါကြောင့်မို့ကြောင့်အဝိဇ္ဇာဆိုတာကတခြားနဲ့တူတာလားအကန်းနဲ့တူတာလားသင်္ကာရဆိုတာကတခြားနဲ့တူတာလားလမ်းလျှောက်တာနဲ့တူတာလားအေးအတိတ်ဘဝတုန်းကလေအဝိဇ္ဇာနဲ့သင်္ကာရဆိုတာကကွာတယ်အကန်းဘာလို့တာပါလိဦးဇင်းတို့တွေအကောင်းလျှောက်ခဲ့တာလားအကန်းလျှောက်ခဲ့တာလားအကောင်းနေလားအကန်းနေလားအခုမှပဲအကန်းမှန်းသိတော့တာနော်ဟုတ်တယ်မလားအကောင်းနေလားအကန်းနေလားဒါကြောင့်ဦးရောက်ဆရာတော်ဘုရားကြီးကအကန်းလမ်းလျှောက်တဲ့အကန်းဆိုတာကလမ်းလျှောက်တာကဘာလမ်းလျှောက်ကြတာပါလေအကန်းလမ်းလျှောက်တဲ့
ဝိညာဉ်ဆိုတာကကြောက်ကြတာတဲ့ဝိညာဉ်ဆိုတာကဒုက္ခတိကြောက်ပေါ့ဟုတ်တယ်မလားဒုက္ခတိကြောက်အနေသာပြီဆိုတဲ့မြမပြေကြောက်ပေါ့အမိဝမ်းထဲမှာပဋိသင်္ဍေနေရတာကတခြားလားကြောက်ကြတာလားဒီလိုဆိုလို့ရှိရင်ပြန်ပြောင်းပေါ့အကံလမ်းကြောက်ရောက်ထင်ရောက်ဘယ်ထက်ရောက်တာဘယ်ထက်ရောက်တာပါလိဦးဇင်းတို့တွေရောက်တဲ့မကြခဲ့ဘူးလားကြခဲ့လားအေးဒါကြောင့်မလို့ပြန်ပြောမယ်အဝိဇ္ဇာဆိုတာကတခြားလားအကံလားသင်္ခါရဆိုတာကလမ်းလျှောက်တာသင်္ခါရဆိုတာကတောင်းလိုက်တော့အကံလမ်းလျှောက်ဘယ်ထက်ရောက်တာပါလိရောက်တဲ့ရောက်တယ်ဆိုတာတခြားလားဝိညာဉ်လားဝိညာဉ်နဲ့နောက်တကနာယုတ်ဆိုတာကလေအနာပေါက်တာလေဘာပေါက်တာပါလိဦးဇင်းတို့တွေဘာရင်းနဲ့တရားနာနေရတာပါလိနာယုတ်ဒီနဲ့တရားနာနေရတာမဟုတ်လားဟုတ်လားဒီလိုဆိုလို့ရှင်အကောင်းလားအနာသေးဒီလားအနာသေးဒီပါယုတ်ကလေးပဲဖောက်ပြန်တဲ့အနာပြတယ်ဟုတ်လားဝိညာဉ်နောက်တခါကျတော့ဝေဒနာတင်ညာသင်္ခါရဝိညာဉ်ဆိုတဲ့နဲ့တရားတွေကလေးပဲအနာဒီမပြတာလားပြတာလားဒါကြောင့်ဘုရားအကန်းလန်းဆောင်ရောက်တဲ့ရောက်ဘာပေါက်တာပါလိအနာသေးဒီရွေးပဲနော်ဟောတဲ့ပုဂ္ဂိုလ်ကြီးကလည်းဘာနဲ့ဟောနေတာလဲအဲအနာပေါင်းရင်းနဲ့ဟောနေတာနားတဲ့ပုဂ္ဂိုလ်တွေကလည်းဘာပေါင်းရင်းနဲ့နားနေရတော့အနာပေါင်းရင်းနဲ့နားနေကြတာနာယုတ်ဆိုတာကတခြားလားအနာပေါက်တာလားကိတ္တလယတနာဆိုတာကတဲ့ငမန်းကြွာတာတဲ့ဘာကြွာတာတာလယတနာဆိုတာကငမန်းကြွာတာငမန်းကြွာတယ်ဆိုတာကဘာပြောတာလဲလူမင်းရင်အနာရင်းတာအနာပါဟုတ်လေအနာရင်းနဲ့အနာရောက်တာဟုတ်လေဥစဉ်တို့ဘက်တော့ဗာပြောလဲဆိုတော့ငမန်းကြွားလေတဲ့ဟုတ်လားဒါဆရာတော်ဘုရားကြီးပြောတာနော်ငမန်းကြွားတယ်ဆိုတာမျက်စိကလည်းပဲအနာရင်းတာပဲနားကလည်းပဲအနာရင်းတာပဲနှာခေါင်းကလည်းပဲရှားကလည်းပဲကိုယ်ကလည်းပဲစိတ်ကလည်းပဲဗာရင်းတာပါလိအနာမရင်းဘူးလားရင်းလားရင်းပါပဲအေးအနာရင်းတယ်ဆိုတာကမျက်စိကလည်းပဲလीမိမိရဲ့သားလေးညီလေးဟုတ်လားမြင်တဲ့အခါကျတော့နေနိုင်သလားမနေနိုင်ပါဘူးအနာရင်နေနိုင်ဘူးနော်မနေနိုင်ဘူးငါသားလေးလာပါအောင်ငါမိလေးလာပါအောင်ဟုတ်တယ်မလားနားကလည်းပဲအတန်လေးနဲ့လေးမိမိကြိုက်နေတဲ့အတန်လေးနဲ့ကြားရတဲ့အခါနေနိုင်သလားမနေနိုင်ဘူးနှာခေါင်းကလည်းပဲမိမိနှစ်သက်တဲ့အတန်လေးနဲ့ဆုံးတဲ့အခါနေနိုင်သလားအရသာကလည်းပဲမိမိစားချင်တဲ့အရသာလေးနဲ့တွေ့တဲ့အခါကျတော့မနေနိုင်ဘူးဗျာဟုတ်လားမျက်စိနာနှာခေါင်းလျာကိုယ်စိတ်ဆိုတာကဘာဖြစ်တာလဲပြီးရင်အဲအနာရင်းတာငမန်းကြွတာတယ်နော်ဘာကြွတာပါလိငမန်းကြွတာအနာရင်းတော့တက်တာပါမလားမတက်တာဘူးမျက်စိကြောင့်လည်းပဲမတက်တာဘူးနားကြောင့်လည်းပဲမတက်တာဘူးနှာခေါင်းကြောင့်လည်းပဲမတက်တာဘူးရှားကြောင့်လည်းပဲကိုယ်ကြောင့်လည်းပဲအေးဒီလိုဆိုလို့ရှိရင်အင်္ဂါ22ပါးလေးရဲ့အဓိပ္ပာယ်လေးပြောရအောင်အဝိဇ္ဇာဆိုတာကတခြားဝေဒနာမျိုးစုံပေါ်ဟုတ်တယ်မို့လားကဲကဲပြန်ပြောမယ်နော်အကံလမ်းကြောင်းရောက်တဲ့ရောက်အနာပါငမဲကြွားသူတို့ဝေဒနာမျိုးစုံပေါ်ဟုတ်လားဝေဒနာမျိုးစုံပေါ်တဲ့အခါကျတော့လေမကုကျင်တာလားကုကျင်တာလားကုကျင်တဲ့အခါကျတော့ရှိမစားရဘူးလားရှားရလားစီမစားရဘူးလားစားရလားဒီလောကကြီးထဲမှာလေဘယ်နေရာတော့ဟိဘာတော့ကောင်းတယ်ဟုတ်လားဆိုရင်မသွားကြဘူးလားသွားကြလားရီမန်နဲ့မြောက်တဲ့စီမန်နဲ့မြောက်တဲ့ဟုတ်လားဘာလို့ကဘလူပဲချမ်းသာသတိရဖြစ်ပေါ့လေအဲ့လိုဆိုလို့ရှိရင်မရှားရဘူးလားစားရလားအေးဒါကြောင့်ပြောတဏှာဆိုတာကစီစားတယ်တဏှာဆိုတာကဘာဖြစ်တယ်အေးနောက်တစ်ခါကျတော့ဥပါဒံဆိုတာကစွဲယူတယ်ဥပါဒံဆိုတာကဘာဟုတ်တယ်ကမ္မဘဝဆိုတာကတုံလိမ့်နေကမ္မဘဝဆိုတာကတုံလိမ့်နေအနာစီလိမ့်တာလေဟုတ်တယ်မလားစီမလိမ့်လားလိမ့်လားကမ္မဘဝကဘာဖြစ်တယ်တုံလိမ့်နေစေစားတယ်ဆွဲယူတယ်တုံလိမ့်နေဟုတ်လားနောက်တစ်ပတ်အနာပေါက်ပြန်ဒီဇာတိဆိုတာကဘာဖြစ်တာပါလေဇာတိဆိုတာကလည်းတခြားလားခန္ဓာ၅ပါးလားခန္ဓာ၅ပါးကိုအချင်းချင်းလိုက်တော့
ယုံနဲ့နဲ့ဒီမှာယုံနဲ့နဲ့ကလည်းပဲဘာဖြစ်တာပါလေပိဿုဗံတော်ကလည်းပဲအနာပေါက်ခဲ့တယ်နောင်လာမယ့်အနာကမှလည်းပဲတဲ့ဘာပြောမှပါလေအနာပေါက်ပဲဟုတ်လားအဲ့လိုအနာပေါက်ပြီးတဲ့အခါကျတော့အိုမဲဒီမဲတဲ့နာတော့မနာလိုက်နဲ့တော့ဗျာဟုတ်လားတခါတည်းသာဒီလိုက်တော့ဟောဟုတ်လားအဲ့ဒါဘာရဲ့အဓိပ္ပာယ်လဲအင်းက32ပါးရဲ့အဓိပ္ပာယ်ရှင်းရောရှင်းရဲ့လားအေးအဝိဇ္ဇာဆိုတာကလည်းမရအတိတ်တော့ဟုတ်လို့တည်းအဝိဇ္ဇာအဝိဇ္ဇာဆိုတာကဘာနဲ့တူတာလဲအကန်းနဲ့တူတာလဲတော့ဘာကန်းလဲလို့မေးရင်ဝန်တွင်ကန်းနဲ့ဘာကန်းပါလိဝန်တွင်ကန်းဆိုတော့လीသူများပြောတာအကုန်ယုံနေတာပဲဆရာတော်ဘုရားကြီးပြောတယ်လို့ပြောမယ်ဆိုရင်တော့သူများပါဇက်ထဲလန်းဆုံးတာပဲတခါတော့ကလေငွေကလေးကကန်းနဲ့အကန်းကလေးတယောက်မိဘတွေကလည်းပဲဆင်းရဲလိုက်တာတဲ့ရွာပြီးမှာရရွာမှာဘုရားဝဲရှိတဲ့အခါကျတော့ကလေးသဘာဝဆိုတော့ဝတ်ကောင်းစားလားဝတ်ချင်တာဝတ်ချင်တာပေါ့ဗျာဝတ်ချင်ပြီမယ်လို့မိဘနှစ်ပါးကဆင်းရဲတော့တတ်နိုင်သလားမင်းရေမတတ်နိုင်ဘူးမတတ်နိုင်တော့ပူလာဖို့ပူတော့မတတ်နိုင်ဘူးငါသားရေနောက်တပွဲကြာကမှဝဲပါဖို့ဝက်ပါဖို့မပြောလားပြောလားဒီကလေးကဝေးကလေးကလည်းပဲမျက်စိမြင်တာလားမမြင်တာလားမမြင်ဘူးဗျာဟုတ်လားမမြင်တဲ့အခါကျတော့အဲ့ဒီမှာမိဘနှစ်ပါးကလည်းပဲပူလာဝဲမပေးဘူးစကြင်နောက်ကျင်တဲ့တကယ်ချင်းတယောက်ကခေါ်သွားတယ်အာမင်းဒီဝဲမပေးလဲလဲလာပါကွာငါဝဲပေးပါမယ်ဆိုပြီးတော့လေအဲ့ဒီမှာတငယ်ချင်းကဘာလုပ်ပြီးလဲဆိုတော့အင်မတန်မှညံ့နွမ်းဆုတ်ပြပြီးတော့လေအေးစီဒီပီးနေတဲ့အဝတ်ကြီးကိုရေမွေးဆုတ်ပြီးတော့ဝေခိုင်းလိုက်တယ်ရေမွေးဆုတ်ပြီးတော့ဘာလုပ်ခိုင်းတာပါလိမဝေခိုင်းဘူးလားဝေခိုင်းလားဝေခိုင်းတဲ့အခါကျတော့လေအဲ့ဒီမှာမျက်စိမမြင်တဲ့ကလေးဆိုတော့မိမိဝတ်နေတဲ့အဝတ်ကလည်းပဲအကောင်းမန်းအဆုံမန်းသိပါမလားမတည်ဘူးသူများမဆက်ပါလုံးလုံးလမ်းဆုံးတော့တကယ်ချင်းကပြောတယ်တကယ်ချင်းနဲ့ဒါမင်းကိုချစ်လွန်းလို့မို့ကြောင့်ငါအမိဝယ်ပေးတဲ့အဝတ်မင်းဝယ်ပေးတာနိုးတယ်ဟုတ်လားဈေးကဘယ်လောက်ပေးရလဲဇာတိရပြင်အကောင်းစားပေါ့ဟုတ်လားအေးအကောင်းစားပဲလို့ပြောပြီးတော့ဘယ်ခေါ်သွားလဲလို့မေးရင်ဒီဖျားပွဲခေါ်သွားတာဖျားပွဲခေါ်သွားတဲ့အခါမှာမျက်စိမမြင်တဲ့ကလေးကသူဝတ်ထားတဲ့အဝတ်ကအကောင်းလို့ပဲမမှတ်ပါလားမှတ်ပါလားဟုတ်လားပြီကွာဆိုပြီးတော့လေအဲ့ဒီမျက်စိမမြင်တဲ့ကလေးကသူ့တငယ်ချင်းပြီးတဲ့အဝတ်ဝေးပြီးတော့ဖျားပွဲမှလေကြွတာကြွတာမြောက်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 နဲ့သွားတာပေါ့ယောဂီတွေလည်းပဲအဝတ်အစားလေဆန်းဆန်းပြားပြားလေးဝေးရပြီဆိုရင်စိတ်ကလေးကလည်းပဲဘလို့နေတော့တက်တက်ကြွကြွလေးနော်လမ်းသွားတဲ့အခါမှလေးပဲမြောက်ချမြောက်ချနဲ့မသွားဘူးလားသွားလားအမေအဲ့ဒီဟိုလားမျက်စိမမြင်တဲ့ကလေးကလည်းပဲသူ့တငယ်ချင်းပြီးတာကဝေကောင်းစားဖို့အဲ့လိုပဲမြောက်ကြောက်မြောက်ကြောက်သွားတဲ့အခါကျတော့ဘေးကလူကြီးကမြင်တဲ့လူကြီးကဘာဖြစ်တာလို့တော့ရီတာပေါ့မရီဘူးလားရီလားရီတယ်ရီတဲ့ကတော့တငယ်ချင်းငါဟိုက်တာလေအသက်ရီတန်းနေကြပါလားမင်းဟိုသဘောကြလို့ရီနေတာခါတိုင်းဆိုလို့ရှိရင်မင်းကဒီလောက်ကောင်းတဲ့ဟိုဘဲနဲ့ဟုတ်လားဒီနေ့တော့ဝေကောင်းစားလားဝေလာတယ်ဆိုပြီးတော့ရီနေတာလို့ပြောလေမြောက်ကြွားမြောက်ကြွားဖြစ်လေဟုတ်တယ်မို့လားအေးမြောက်ကြမြောက်ကြဖြစ်နေတာဝိလာတဲ့အဝိကတော့အေးဘယ်သူနဲ့တူတာလို့ဆိုဥစဉ်တို့တည်းနဲ့တူတာနော်ရလာတဲ့ခန္ဓာကိုယ်ရအကောင်းခန္ဓာလားအလောင်းခန္ဓာလားဘာခန္ဓာပါလိအဲ့ဒီအလောင်းခန္ဓာကြီးနဲ့ဥစဉ်တို့တည်းကလीမကြွားဘူးလားကြွားနေလားအစားစားပြီးတော့လဲပဲအဝိဝိပြီးတော့လဲပဲကားစီးပြီးတော့လဲပဲတက်နိုင်ရင်လေရင်စီးပြီးတော့လဲပဲအမျိုးမျိုးမကြွားဘူးလားကြွားလားအဲ့ဒီကြွားတာတွေကအကောင်းနေလားဒုက္ခသစ္စာတွေလားအေးဟောဒီခန္ဓာကိုယ်ကြီးကလဲပဲအကောင်းခန္ဓာကိုယ်ကြီးလားအလောင်းခန္ဓာကိုယ်ကြီးလားဘာခန္ဓာကိုယ်ကြီးနဲ့ကြွားနေတာပါလိအဲလောကန္တာကိုယ်ကြီးနဲ့ကြွားနေတယ်လို့ပဲမျက်စိမမြင်တဲ့ကလေးလေးအဝိဆုအဝိပြတ်ကြီးနဲ့အကောင်းထင်ပြီးတော့ကြွားနေတယ်လို့ပဲဘေးကရည်တဲ့အခါကျတော့မင်းသဘောကျလို့ရည်တယ်ဆိုလေကြွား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 ဖြစ်လေဟုတ်လားအဲ့ဒီလူနဲ့သွားလိုက်တာတဲ့ပွဲလေလောက်ကြတော့စိတ်ကောင်းရှိတဲ့တငယ်ချင်းတစ်ယောက်နဲ့တွေ့တာတငယ်ချင်းတစ်ယောက်နဲ့တွေ့တဲ့အခါကျတော့
ဟဲ့တငယ်ချင်းမိဘဘလို့ဝကြီးဝစ်ပြီးတော့မင်းဘွဲကင်းနဲ့လာတာလေဘွဲစီတန်းနဲ့လာရှောက်ရတာလေလူမိတယ်ဟာဘာဘယ်လိုဝစ်ဝစ်လို့တော့ကြည်စမ်းမအောင်ကွာမင်းအဝတ်ကလည်းပဲဆုတ်ပြက်နေတာပဲပေးတည်နေတာပဲမပြုတ်လားပြုတ်လားဘာကောင်းရှိတဲ့အေးစိတ်ကောင်းရှိတဲ့မိတ်ဆွေကဘောယောဂီဒီလည်းပဲလီမိုးဆရာတော်ဘုရားကြီးတို့စိတ်ကောင်းရှိတဲ့မိတ်ဆွေကောင်းတွေကခင်ဗျားတို့ခန္ဓာကိုယ်ကြီးကဒုက္ခသစ္စာပဲဒုက္ခသစ္စာပဲဒုက္ခသစ္စာဒုက္ခသစ္စာနေတိုင်းလည်းပဲပြောတရားဟောတိုင်းလည်းပဲပြောပြောပြီးပြောညာတော်လည်းပဲခန္ဓာ၅ပါးဒုက္ခသစ္စာလို့မြင်သလားမြင်ပါဘူးခင်ဗျားတို့ခန္ဓာကိုယ်ကြီးကအလောင်းကြီးနော်လို့ပြောပြီးမယ်လို့ဘယ်လိုပဲထင်နေတာအကောင်းကြီးထင်နေတာနော်အဲ့ဒီမှာလေစိတ်ကောင်းရှိတဲ့တကယ်ချင်းကပြောတဲ့အခါကျတော့တကယ်ချင်းဟာတဲ့မင်းဝယ်မပြီးချင်ဒီပါငါလှတာမနာလို့မဖြစ်ပါနဲ့တဲ့အေးအဲ့ဒီအဝတ်ကြီးချိုးလိုက်ပါမင်းဝတ်ထားတဲ့အဝတ်ကအစောအပြတ်ကြီးမကောင်းတာကြီးပေါ့လေအဲ့လိုပြောတဲ့အခါကျတော့လည်းပဲမေးပြောတာလက်ခံသလားဆိုတော့လက်မခံဘူးမေးရတဲ့အမေဝယ်မပြီးရင်ဒီပါချုပ်တကယ်ချင်းဝယ်ပြီးတဲ့အဝတ်တော့အေးမချုပ်ရသေးနဲ့မြင်လို့လားမမြင်လို့လားမမြင်တာကဘာနဲ့တူတာပါလေဦးဇင်းတို့တွေကလည်းပဲအလောင်းယူကိုအကောင်းမြင်နေတာကဘသူကမြင်နေဘသူကဖုံးလို့ပါလေအဝိဇ္ဇာကဖုံးလို့တဏ္ဍာဆိုတဲ့တငယ်ချင်းကလှဲ့စားလို့နော်ရှင်ဟောရှင်ရဲ့လားအေးအဲ့ဒီမှာလေမိဘအမေပြောတော့လည်းပဲရရလားဆိုတော့မရဘူးမရတဲ့အဆုံးတော့မိဘကလည်းပဲလက်လျှော့ပြီးတော့ပြန်လာရတာအမေကလည်းပဲအဲ့ဒီကြတော့အဲ့ကြတော့အဖေကပြောတယ်အဖေကပြောတယ်ဟုတ်လားนายย่ารอโทรနေပြီเนาะအမေကပြောလားပြောလားပြောတယ်ဗျာပြောတယ်ကြာတော့အသာတော်လေးအဲဒီဘွက်ကင်းထဲမှာမကောင်းတဲ့အဝကြီးဝေးပြီးတော့သူတကယ်ချင်းပြေးတယ်အဝကြီးဝေးပြီးတော့ကြွားသားကြွားသားတဲ့နေရာညုတ်ပြောလို့မရဘူးအဲ့တော့ဖခင်ကညံရှိတယ်မင်းသားမင်းအဲ့ဒီအဝကိုရှုပ်စီခြင်းသလားတဲ့ဘာဖြစ်စီခြင်းလဲရှုပ်စီခြင်းရှုပ်စီခြင်းတာဘောကျုပ်တို့ရှက်ခွဲတယ်ဟုတ်တယ်ကျုပ်တို့ရှက်ခွဲတာဟုတ်ကျုပ်တို့ဝဲမပြေးနိုင်တာဝဲမပြေးနိုင်တာပဲโอ้อวัตตาไม่ก้าวเลยไม่ก้าวเลยเปียงๆเยาะๆนี่เนี่ยတော့ဝဲစီကျင်တာဘောအေးအဲ့ဒါလို့ဆိုလို့ရှိရင်မင်းသားဟုတ်တဲ့အဝတ်ကူနောက်မှချုပ်ခိုင်းနဲ့မျက်စိအရင်မြင်အောင်ဥပီလိုက်ယောဂီဒီလည်းပဲအကောင်းမန်းအလောင်းမန်းသိအောင်အပြောကိုနောက်ထားပြီးတော့ဘာလို့အပြင်အရင်မြင်အောင်ဥပီရမှာတော့အဝိဇ္ဇာကနေဝိဇ္ဇာဖြစ်အောင်ဟုတ်လားမျက်စိအရင်မြင်အောင်မလုပ်ပြရမှာတော့ပြရမှာပဲနေ့တိုင်းကြီးတရားနာတယ်ဆိုတာကဘာလာလုပ်နေတာတော့ဟမ်မျက်စိလာပြီးတော့ခုနေကြတာနော်ပါသမားတွေပါလိမျက်စိသမားတွေပေါ့ဟုတ်တယ်မလားကန်းနေဟုတ်တယ်မလားမကန်းတာလားကန်းတာလားအေးကန်းနေရအဲ့ဒီကောင်းအောင်ဆိုတာကကောင်းပြီဆိုလို့ရှိရင်တော့ဟောဒီခန္ဓာကိုယ်ကြီးကိုအလောင်းနဲ့အကောင်းခဲချပြီးတော့ဒီမေဒါပါသဘောလေးလူမင်းရဲ့အဝိဇ္ဇာရဲ့သဘောဒီပါပဲအင်္ဂါဘဏ္ဍပါအင်္ဂါ32ပါးတာတနေ့တစ်ပါးတစ်ပါးပြောရမယ်ဆိုလို့ရှိရင်ဒီနေ့ကနေစပြီးတော့နောက်နေဦးမှာလားအဲဒီနေ့အင်္ဂါ32ပါးပြောနေတယ်နော်မပြောတာပါလေအင်္ဂါ32ပါးကဘယ်နဲ့သွားပါလေတသွေကဲမြေပြန်ကြလို့ရှိရင်တော့ဆက်ပြီးတော့ကျန်တာလေးရှင်းပြရအောင်ဒီကနေ့တော့ဘာဖြစ်ပြီလဲကဲအချိန်ရှိပြီဆိုလို့ရှိရင်ဘာလုပ်ကြရမလဲဘာလုပ်ကြရမလဲအေးမသိရမယ်နော်ကဲသိကြရအောင်မူလနေပြာကတသွေသစ္စာငုကတသွေလေးကိုအလောကတသွေအင်္ဂါ32ပါးကတသွေသုံးပါးပဋိစ္စသမုပ္ပတ်အသွေရီပဋိစ္စသမုပ္ပတ်ဆိုတာကတခြားမှာရှိတာလားခန္ဓာမှာရှိတာလားခန္ဓာမှာပဋိစ္စသမုပ္ပတ်တရားတွေကိုကြည်လိုက်တော့ဖြစ်တာနဲ့ပြတာဘာနဲ့ဘာပဲရှိတာပါလိဤတော်ဖြစ်မြတ်ကဘာသစ္စာသီရမြင်တဲ့ဉာဏ်ကသီမာကနောက်ခန္ဓာနောက်သာတိမလာတာ
ုခေါ်၍တော်ကြပါအောင်သို့အာလုံးပဲယောဂီပေါင်းသူတော်ကောင်းတို့စိတ်ချမ်းသာခြင်းကိုဤကျမ်းမာခြင်းနဲ့ပြည့်စုံကြ၍သာသနာအကျိုးဘာသာအကျိုးကိုတည်ဖို့ရဆောင်နိုင်သောသူတော်ကောင်းများဖြစ်ကြပါစေ။